အကြခင်ချင်းမမဲ့တမနာရေကောက်ပွဲအပေါ်မြောက်ကိုရီးယားအနေနဲ့ဝင်ရောက်ဆွတ်ဖက်နေတာတွေကိုရပ်ဖို့တောင်ကိုရီးယားအစိုးရကဧပြီလ19ရက်နေ့မှာတတိပေးလိုက်တယ်လို့သိရပါဗျ။တောင်ကိုရီးယားတမနာရေကောက်ပွဲနဲ့ပတ်သက်လို့မြောက်ကိုရီးယားသတင်းစာရိုဒုံရှင်းမွန်းကတောင်ကိုရီးယားရဲ့ကွန်ဆာဗေးတစ်ပါတီကိုအာဏာထပ်မံရယူခွင့်မပြုသင့်ဘူးလို့မကြသေးမီကရေးသားဖော်ပြခဲ့တာကြောင့်ဒါဟာမြောက်ကိုရီးယားကမေလ9ရက်နေ့တမနာရေကောက်ပွဲကိုဝင်ဆွတ်ဖက်ဖို့ကြံစည်နေတယ်ဆိုတာကိုဖော်ပြလိုက်တာဖြစ်တယ်လို့တောင်ကိုရီးယားဘက်ကယူဆနေတာဖြစ်ပါတယ်။တောင်ကိုရီးယားပြည်နယ်ပေါင်းစည်းရေးဝင်ကြီးဌာနကတော့မြောက်ကိုရီးယားကတောင်ကိုရီးယားပြည်သူလူထုရဲ့တဘောထားတွေကိုအထင်မြင်မအောင်နိုင်ငံရေးသတင်းတွေဖြန့်ပြီးလူထုအကြာစိတ်ဝမ်းကွမ်းအောင်ကြံစည်နေတာဖြစ်တယ်လို့ဆိုပါတယ်။ကွန်ဆာဗေးတစ်ပါတီဝင်ဖြစ်တဲ့တမရဟောင်းပကွန်ဟေးဟာသူမရဲ့မိတ်ဆွေချန်ဆွန်စီနဲ့အတူအချင်းပြတ်ခြားဆောင်မှုမှာပါဝင်ခဲ့လို့ပြီးခဲ့တဲ့လကတမရဖြစ်ကနေဖယ်ရှားခံခဲ့ရပါတယ်။နောက်ဆုံးမဲဆင်းတွေအရတမရယာရုအတွက် Liberal Democratic Party မှမွန်ချင်အင်းကကွန်ဆာဗေးတစ်ပါတီမှသူ့ရဲ့အဓိကပြိုင်ပွဲဖြစ်တဲ့အန်ချန်းစုကိုအနှင်းငယ်အသာရထားတယ်လို့သိရပါဗါး။ဒါကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးမြောက်ကိုရီးယားရဲ့ဝါဒဖြန့်ချီရေးဝက်ဆိုက်တစ်ခုကတောင်ကိုရီးယားကွန်ဆာဗေးတစ်ပါတီအုပ်စုကမစ္စတာမွန်တမရအဖြစ်အရေးမခံအောင်နဲ့မစ္စတာအန်အတွက်မဲရီအသာရအောင်ကြိုးပမ်းနေတယ်ဆိုပြီးဧပြီလ18ရက်နေ့ကဖော်ပြခဲ့ကြောင်းသိရပါဗါး။